Infrawors မှာတော့ကျွန်တော်ဒီဘောအင်တာဆက်ရှင်တို့ရောင်းအောင်ပေါ့တယ်ပေါ့နော်။ဒါဆိုကျွန်တော်ဒီမှာတစ်ချက်လေးပြမှာပေါ့နော်။ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော်ဒီ ကိုယ်လွယ်ကူသွားပြီပေါ့နော်ကျွန်တော်တို့ဒီအင်တာဆက်ရှင်နေဆွဲတဲ့နေရာမှာပေါ့နော်။ပြီးရင်ကျွန်တော်ဒီမှာလည်းသူတင်တိုက်တင်မျိုးစုံရှိတာပေါ့နော်။ကျွန်တော်ကတော့တော်တော်သက်ဒီမှာဒါလေးတခုတော့စမ်းပြပါပေါ့နော်။ဒါအင်တာဆက်ရှင်နဲ့ပဲဆွဲလိုက်မယ်။နောက်တစ်ခါကျတော့ကျွန်တော်တို့ဘာရှိလဲဆိုရင်ကျွန်တော်တို့ကဒါတော့ရိုးရိုးတန်တန်ပေါ့နော်။ကျွန်တော်တို့ဒီ ดีไซน์ซวยบีเฮ้ยဆိုတော့ကျွန်တော်တို့ကဘာတွေကြည့်ဖို့လိုလဲဆိုရင်ကျွန်တော်တို့ကဒါမှာဒီဇိုင်းပြီးတဲ့တိုက်ဒီပေါ့เนาะအကောင်နဲ့ကြည့်ဖို့လိုပါเนาะ။ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့เนาะဒီဇိုင်းပြီးတဲ့တိုက်မှာကျွန်တော်ဒီမှာပေါ့။ဒီကောင်ချက်လေးလေးပေးတိုင်းဘာရှိလဲဆိုရှင်ဒါတော့ဒါရိုးရိုးပေါ့เนาะဒါရိုးရိုးကျွန်တော်တို့ကားတွေပေါ့เนาะ။ရိုးရိုးကားတွေပဲဖြ
ကဘာကိုခေါ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီကားဟိုက်က 4.1 မီတာရှိရပါတော့4.1 မီတာရှိမယ်ဒီ width ကတော့ 2.4 ရှိမယ်ပေါ့နော်ကျွန်တော်ဒီအရှေ့ပေါ့နော်သူရဲ့ length ကတော့ 13.9 ပေါ့နော် 14 ပဲထားလိုက်ပေါ့နော်အဲအဲ့လောက်ရှိမျိုးပေါ့နော်အဲ့ကားမျိုးစားတွေခေါ်တာပေါ့ဟုတ်ပြီကျွန်တော်တို့ဒီ length မှာကျွန်တော်တို့ကဒီ length တစ်ခုမှာပေါ့နော်ကျွန်တော်တို့ကကျွန်တော်ပုံမှန်ဆိုလို့ရှိရင်တော့ဒါမြန်မာနိုင်ငံနဲ့ပြောရင်ကျွန်တော်တို့ length နေရာတော့ဒါကားသေးသေးလေးပဲသွားဖို့ပဲလောက်ထားတာပေါ့နော်ပါတီတွေပဲသွားလို့ရတယ်ပါဆိုတော့ကတ်တရားကြတော့အရန်ဘုံပေါ့နော်ကတ်တာကတ်ရေဒီယန်လေးအရန်နေတယ်ပေါ့နော်ဒီလိုပါဒီမှာအဲ့ချိန်မှာကျွန်တော်တို့ဘာဖြစ်လဲဆိုရင်လမ်းကျက်တဲ့အခက်ခဲတွေဖြစ်တာပေါ့နော်ဒီမှာကားကြီးတစ်စီးရအောင်ဒီမှာကားအကြီးဝင်ထွက်ဒီဘက်ကိုဝင်ထွက်တယ်သွားတယ်ဟဲ့ဆိုရင်ကျွန်တော်တို့သူနဲ့သူကားကြီးတစ်ခုကောင်းမွန်စွာသွားလို့ရမယ်ကျွန်တော်တို့ကကတ်တွေထည့်ပေးတယ်ပေါ့နော်ဒါဖိလေအေရီယာခေါ်တာပေါ့အဲ့ဒီဖိလေအေရီယာကောင်းကောင်းလုပ်ပေးဖို့ဒုတာပေါ့နော်အဲ့မဲ့တော်တော်များများတော့မြန်မာနိုင်ငံမှာတော့တော်တော်များများတော့ရှိဘူးเนาะအဲ့ဒါဘာဖြစ်လဲဆိုရင်ကားကြီးတွေကကားကြီးတွေကနေလမ်းထွက်လာပြီးဆိုဒီဘက်ကသွားတဲ့လမ်းကကားတွေကဆာကျွန်တော်တို့တချို့နေရာတွေမှာပိတ်တာရှိတယ်ကားကြီးကခေါင်းကြီးမလို့ဘူးလေအဲ့လိုရှိတယ်ပေါ့အမှားကျွန်တော်တို့ကဘာလဲဆိုရင်ဒီလမ်းဒီဇိုင်းမှာလမ်းဒီဇိုင်းဆွဲပြီးဆိုတာကျွန်တော်ဒီเนาะဒီဒီဇိုင်းဒီကယ်ကိုကျွန်တော်တို့ပြဖို့လိုတာပေါ့เนาะသူရဲ့ sign board တွေဆာပေါ့เนาะဒီမှာဒီကတော့ကျွန်တော် sign board တွေနေပဲပြတာပေါ့เนาะသူကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ management level နဲ့အတူတူပဲเนาะကျွန်တော်ဟိုကတော့ကျွန်တော်တို့ဒီ project သုံးနေလေးဆိုလည်း project မှာသူခေါ်တဲ့ code တွေရှိရပါတော့အဲ code တွေလည်းပဲသွားပါတော့ဒီလိုဒီလိုပဲ sign mode code တွေလည်းသွားတာပါတော့ဟုတ်ပြီကျွန်တော်ဒါမှဆိုလို့ရှိရင်ကျွန်တော်ဒီမှာပါတော့ကျွန်တော်ဒီမှာ blue bee ဆွဲပါတော့ဆက်နှစ်ကိုကျွန်တော်တစ်ချက်တော့ click နှိပ်လိုက်ပြီးတော့သူ့ကိုရွှေ့လိုက်မယ်ဟဲ့ဆိုရင်သူရဲ့ design နဲ့သူရဲ့ cut area ပါတော့ affiliate area area ညာအကြောင်းလိုက်ပါတော့ဒါမှသာကျွန်တော်တို့ဒီပါတော့အစီကျွန်တော်တို့16မီတာပဲထားလိုက်ပါတော့16မီတာရှိရကားဒီကနေသွားပြီးမှဒီကနေကြံကွေမှာဒီမှာသူ့လိမ့်နဲ့သူ့ကွက်တီပေါ့နော်ကျွန်တော်ပေါ့နော်ခုနကနေရာမျိုးနဲ့ဆိုရင်ကျွန်တော်တို့ကစင်မတီပေါ့နော်ဟုတ်ပြီဒါဆိုရင်သူ့ထက်ကြီးတဲ့ site ဒီပေါ့နော်ဒီထဲမှာဆိုတော့ကျွန်တော်တို့ဒါတွေကတော့ကိုက land design ဆွဲပြီးဆိုရင်ဒီ sign board တွေပေါ့နော်သူ့ရဲ့ sign board နဲ့ folder တွေဒီအောင်လေးဒါပါမှာပေါ့နော်နောက်တစ်ခါကျွန်တော်တို့ဒီစည်းရင်ပြေးလိုက်မယ်ပေါ့နော်ပြေးလိုက်မယ်ဆိုရင်လည်းသူ့ဒီလောင်းသွားမှာလေသူ့ဒီဒီလောက်နဲ့မှာကနော်သူ့ရဲ့ filler area တွေဒီလောက်နဲ့မှာကသူ့ဒီကားပြီးကိုရောရရမယ်ဝိုက်သွားလို့ရမယ်အစင်ပြေလို့ပေါ့နော်အားတော့ကျွန်တော်တို့ဒီ flower မှာကျွန်တော်တို့ကပို့ပြီးတော့ပေါ့နော်ကျွန်တော်ဒါလေးပဲပြန်ထားလိုက်မယ်နော်ပို့ပြီးတော့သုံးလို့ကောင်းလာတယ်ကျွန်တော်တို့ကဆွဲရလဲလုံးဝကောင်းတဲ့အိစားပါဆိုတော့သူဒီလုံးဝ 3D model နဲ့ပဲလာမှာပေါ့နော်ကျွန်တော်တို့ဒီအကုန်လုံး 3D model နဲ့ပဲအကုန်လုံးကလာမှာအဲ့တော့ကျွန်တော်သင်္ကန်းစာရည်ရဲ့နံပါတ်တစ်ခုကိုကျွန်တော်ပြလာမယ်